ပြီးခဲ့တဲ့ရက်ပိုင်းမှာစစ်ကောင်စီရဲ့တည်တံ့စီရင်ခြင်းခံရတဲ့88မျိုးသက်ចောင်းသားកောင်းဆောင်ဦးချင်မီနဲ့အနရီလွတ်တော်အမတ်ဟောင်းဦးဖြိုးစရာတော်တို့မိသားစုဝင်တွေနေထိုင်တယ်လို့ယူဆရတဲ့နေအိမ်တွေကိုအရေအတွက်90လောက်ရှိတဲ့လူရန်ကားအုပ်စုကဇူလိုင်လ29ရက်နေ့နေ့လယ်ပိုင်းမှာဒုတ်တာလက်နက်တွေနဲ့လာရောက်တိုက်ခိုက်ခဲ့ပါတယ်။ဆိုရှယ်မီဒီယာပေါ်ကိုပြန့်နှံ့လာတဲ့ရုပ်သံဖိုင်အားဆိုရင်ရန်ကုန်မြို့နယ်ဘောင်ကျော်လန်းအလယ်ဘလောက်မှာအဲ့ဒီလူရန်ကားအုပ်စုဟာအော်ဟစ်ကျိန်မောင်ဆဲဆိုပြီးလမ်းထဲကနေတိုက်ခန်းတွေကိုဂဲလုံးတွေအပြင်လောက်လေးကွာနဲ့ပါပစ်ခတ်တာကိုတွေ့ရပါတယ်။ဦးဖြိုးစရာတော်ရဲ့ဇနီးဖြစ်သူကတော့ဒီချင်းတွေနဲ့ပတ်သက်လို့ဦးဖြိုးစရာတော်ရဲ့အသက်80ကျော်မိဘတွေအတွက်အလွန်တရာစိုးရိမ်နေကြောင်းကုလို့ပြောပါတယ်။အရန်စိုးရိမ်နေတယ်ကျွန်မသူတို့တက်ဖြတ်ခံလိုက်ရမှာအရန်စိုးရိမ်နေတယ်အဲ့တော့အကုန်လုံးဝိုင်းကူမှရမယ်နော်အခုဝိုင်းကူမှရမယ်ဆိုတာဒီရက်ကွက်ထဲလမ်းထဲကလူတွေရောကြောက်ပြီးတော့အခန်းထဲမှာပုန်းနေတာမျိုးမလုပ်ပါနဲ့ကျွန်မတို့အင်အားနဲ့လာဖျဲတဲ့လူတွေသူတို့ခိုင်းတာ9000စားအောင်ခိုင်းတာပေါင်ကျော်လမ်းထဲနေထိုင်သူတွေရဲ့ပြောဆိုချက်အရလမ်းထိပ်မှာလုံခြုံရေးဂိတ်ရှိပေမဲ့အချိန်တော်ကြာပြီးမှအကျန်းဖက်တဲ့လူအစုရှိတဲ့နေရာကိုရဲတွေရောက်လာခဲ့တယ်လို့ဆိုပါတယ်အလားတူဒီကနေ့နေ့လယ်ပိုင်းမှာလည်းအင်းစိန်မြို့နယ်မှာရှိတဲ့ဦးချင်းမီမိသားစုဝင်တွေရဲ့နေအိမ်ကိုလိုက်ထရက်ကား5စီးဒိုင်နာကား2စီးနဲ့လူအယောက်50ကျော်ရောက်လာပြီးတော့အော်ဟစ်ဆဲဆုချင်းချောက်ခဲ့ကြတယ်လို့လမ်းထဲမှာနေထိုင်သူတွေရဲ့ပြောဆိုချက်အရသိရပါပါခင်ဗျာ။